အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့နာမည်ကြီးစကားရီရဲ့နောက်ွယ်ကအမားရီအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာကျွန်တော်ဒီအစီအစဉ်မစတင်ခင်ကျွန်တော်ရဲ့ရောင်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါခင်ဗျာဗီဒီယိုတစ်တည်းမြဲတင်တာကြည့်ရှုနိုင်ဖို့အတွက်တော့ Subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါခင်ဗျာစကားကောင်းတွေမှာပဲဖြစ်ဖြစ်တာမန်ရုပ်ရှင်တွေမှာပဲဖြစ်ဖြစ်တော်တော်များများရုပ်ရှင်တွေမှာအမားတွေရှိနေတတ်ပါတယ်။ရိုက်ကူးထုတ်လုပ်သူတွေဘလောက်ပဲတတိထားထားစင်ကျင်နေပါစေအဖြစ်တဲ့အမားတွေကတော့ဖြစ်နေစေပါ။ရုပ်ရှင်စကားကြီးတွေမှာပါဝင်တဲ့အမားတော်တော်များများကိုကြည့်ရှုသူတွေကအချိန်တိုအတွင်းမှာပဲရှာဖွေသွားနိုင်ပါတယ်။ဒီလိုဖြစ်ရတာကလည်းပိတ်သက်တွေကရုပ်ရှင်ရဲ့နောက်ဆက်ဖြစ်လာမယ့်ဇလန်းတွေကိုအာရုံစိုက်နိုင်ကြလို့ပဲဖြစ်ပါတယ်။ဒီကနေ့မှာတော့နာမည်ကြီးစကားကောင်းငါးကရဲ့အမားတွေကိုရန်ကုန်တိုင်းပြည်သူများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။နံပါတ်၁ Braveheart မင်းသားကြီး Magnuson ရဲ့ဒီစကားဟာတမိုင်းမှာအမှားယွင်းမှုအများဆုံးဖြစ်တာကြောင့်ဝေဖန်မှုအများဆုံးစကားတကားလည်းဖြစ်ခဲ့ပါသေးတယ်။ဒီစကားရဲ့အရှင်ခန်းနေမှာဆိုရင်ထက်သုံးထားတဲ့ Robert Darry ပစိန်တွေကအရန်ကြီးကိုတိတာလွန်နေပါသေးတယ်။နောက်ထပ်အရန်တိတာလွန်တဲ့အမားတွေကတော့မျက်စိတိုက်ခိုက်နေတဲ့အခါမှာကားတစီးကိုပေါအောင်ရိုက်ကူးထားတာဖြစ်ပြီးဒီရုပ်ရှင်ဟာရှဲချောက်ခက်လောက်ကအချိန်ကိုရိုက်ကူးပြတ်သားထားတာပဲဖြစ်ပါသေးတယ်။နောက်ထပ်ရိုက်ကွင်းအမှားတစ်ခုကတော့ Genetic Kit Design နဲ့အုတ်ထုတ်ဆောင်ထားတဲ့လူတစ်ယောက်ကိုထည့်ရိုက်မိထားတာပဲဖြစ်ပါတယ်။နောက်ထပ် Magnuson လက်ထဲကဒါကဘယ်ကနေပါလာတာလဲမသိပါဘူး။သူတောထဲမှာပြင်းနေတုန်းကညာလက်မှာဘာဒါမှမကင်ထားပါဘူး။ဒါကလည်းအမှားတစ်ခုပဲဖြစ်ပါတယ်။နံပါတ်2 Jurassic Park Jurassic Park ရုပ်ရှင်ရဲ့ဇာတ်ဝင်ခန်းတစ်ခုမှာလည်းအမှားယွင်းတွေပါဝင်နေတာတွေ့ရှိရပါတယ်။ဒီဇာတ်ဝင်ခန်းထဲမှာဒိုင်နိုဆောကခလေးတွေပုံနေတဲ့မိဖို့ချောင်းတွေကိုဝင်လာတဲ့ဒီဇာတ်ဝင်ခန်းကိုကြည့်ရတာကအရန်ကိုစိတ်လှုပ်ရှားစရာကောင်းပြီးစိုးရိမ်နေတဲ့အခိုက်အတန့်တစ်ခုပဲဖြစ်ပါတယ်။ဒီလိုအခန်းမှာလူတစ်ယောက်ကဒိုင်နိုဆောကိုလက်နဲ့ကင်ခဲ့ပါတယ်။နံပါတ်3 The Dark Knight Rises ဘတ်မန်စကားတကားဖြစ်တဲ့ The Dark Knight Rises မှာကျွန်တော်တို့အားလုံးကိုဘတ်မန်ကသူ့ရဲ့တကူတော်တိုက်ခိုက်ရေးအကွက်တွေပြသခဲ့ပါတယ်။ဒါပေမဲ့အဲ့ဒီခံကိုကြည့်လိုက်ပါဦး။ဂျန်သူတယောက်ဟာချနေရင်ဘာမှမလုပ်လိုက်ရဘဲနဲ့လဲကျသွားပါရဲ့။ဒီလိုမျိုးဘလောက်ဈေးကြီးတဲ့ special effect တွေနဲ့ပဲရရဒီလိုမျိုးအမှားတွေကတော့မှတ်တမ်းတင်ထားလိုက်ရအောင်ကြီးမားလွန်လှပါရဲ့။နံပါတ်၄ Knowing ဒီအခန်းကိုကြည့်လိုက်တာနဲ့သင်တခြားဘောက်တတိထားမိပါပါ။ Knowing စကားထဲမှာ Nicolas Cage ကလမ်းပေါ်မှာ Jerry ကိုလာတွေ့တဲ့အချိန်ရဲသားတယောက်ကသူ့ရဲ့အနောက်ကိုအံ့ဩစွာကြည့်ပြီးတော့နောက်ဆုတ်ပြေးပါရဲ့။ Nicolas ကလည်းပဲအနောက်ဘက်ကိုလှည့်ကြည့်ပြီးသူမြင်တွေ့ရတဲ့မြင်ကွင်းကြောင့်အံ့အားသင့်ခဲ့ပါရဲ့။ဒါပေမဲ့ဒီနေရာမှာလေရင်ပြက်ကျလာတာကသူတို့ရဲ့ဘေးကနေပဲဖြစ်ပါ යි ။ဒီလောက်အကုန်ကြခံပြီးရိုက်ကူးရတဲ့အခန်းကိုဘာလို့ဒီလောက်ကြီးစိုးရအောင်လုပ်လိုက်တာလဲဆိုတာကတော့စဉ်းစားစရာပါပဲ။နံပါတ်5 Gladiator နောက်ထပ်စကားတစ်ခါကတော့ Gladiator စကားပဲဖြစ်ပါ යි ။ဒီစကားရဲ့ရိုက်ကွင်းအပြင်ဆင်ကတော့လွန်ခဲ့တဲ့နှစ်ပေါင်း2000ခန့်လောက်ကအပြင်ဆင်ပဲဖြစ်ပါ යි ။ဒီအခန်းမှာတော့တပ်ဖွဲ့ကွင်းထဲကပြည်သက်တွေရဲ့ဝန်ဆောင်ဆင်မှုတွေကရောမရူရအတိုင်းဝတ်ဆင်ထားတာပဲဖြစ်ပါ යි ။အဲ့ဒီပြည်သက်တီတဲကောင်မှအမျိုးသားတယောက်ဟာကင်မရာတစ်လုံးကင်ပြီးတော့ဗီဒီယိုရိုက်ကူးနေပါတယ်။ကျွန်တော်ထင်တာကတော့သူဟာတိုက်ရိုက်ထုံးလွှဲမှုတစ်ခုလုပ်နေတဲ့ပုံရပါရဲ့။နောက်ပြီးဒီဆက်ဝင်ကမ်းမှာပဲဂျာတိဥရုပူပြင်းတာကြောင့်ဒီမှာမျိုးသမီးတယောက်ကတော့ပလတ်စတစ်ရေတံမှုကိုနေရာပြောင်းလဲခဲ့တာတွေ့ရှိရပါတယ်။ဒီစကားထဲမှာပါဝင်တဲ့ဖနက်တရံကြောင့်လည်းအရန်ကိုကရက်ထားခဲ့ပါသေးတယ်။ဒါကတော့ရှေးခေတ်ရောမမှာလူတယောက်ကယနေ့ခေတ်ဒီဇိုင်းနဲ့ဖနက်တရံကိုဝတ်ဆင်ထားတာပဲဖြစ်ပါရဲ့။ဒါပြင်ဒီစကားရဲ့တိုက်ခိုက်ကြတဲ့အခန်းတွေထဲမှာပါဝင်တဲ့ဓာတ်ထုတ်ချက်ခုတ်ချက်တွေကလည်းလူတွေရဲ့လက်မောင်းကြားတွေကိုထိုးလိုက်တယ်ဆိုတော့ကတိတ်ကိုတည်တာလွန်နေပါရဲ့။နောက်ထပ်နောက်ဆုံးခန်းမှာ Mercedes ကတေလောက်တဲ့ဒဏ်ရာတစ်ခုကိုရရှိခဲ့ပြီးပြည်ကြီးပေါ်ကိုလဲကျသွားတဲ့အချိန်တဲထဲမှာခေါင်းတစ်လုံးခံထားတာကအရန်ကိုတည်တာနေစေပါရဲ့။ဒီစကားရဲ့နောက်ဆုံးခန်းမှာ Mercedes တွေးခဲ့ပြီးတည်ဆုံသွားတယ်ဆိုတာကတော့အံ့ဩစရာတော့မရှိပါဘူး။သူကဂျာမနီမှာစစ်သားတစ်ယောက်ကြောင့်ခုံးမှာတန်ရာရရှိခဲ့ပါတယ်။ဒါပေမဲ့သူစပိန်ကိုရောက်တဲ့အချိန်ထိဒီတန်ရာကနေသွေးတွေကထွက်နေစေပါ။ဒီနေရာမှာတဲ့အနေနဲ့မြင်းနဲ့ဂျာမနီကနေစပိန်ကိုသွားမယ်ဆိုရင်တော့အနည်းဆုံးတစ်လလောက်ကြာမြင့်ချင်းရှိပါသေးတယ်။ဒီတစ်ခါမှလည်းမက်ဆီတက်ကရန်သူရဲ့လက်မောင်းကြားကိုဓာတ်နဲ့ထိုးလိုက်ပြန်ပါတယ်။ဒီစကားအတွက်လူတိုင်းမေးနေကြတဲ့မေးခွန်းတစ်ခုကတော့မက်ဆီတက်ရဲ့အခြေအနေကိုသိနေတဲ့သူ့အမေနဲ့တာကဘာလို့ဒီလောက်အထိပြုံးနေရတာလဲဆိုတာပါပဲ။ဒါကလည်းတော်တော်လေးကိုယူကြောင်ကြောင်နိုင်လွန်ပါသေးတယ်။နံပါတ်6အိန္ဒိယနာဂျုံအိန္ဒိယနာဂျုံစကားရီဟာဆက်လို့ရှားစရာကောင်းတဲ့ဇဝင်ကန်းတွေနဲ့ပြည့်နှံ့နေပါရင်ဒါပေမဲ့ဒီစကားရိုက်ကူးတဲ့အချိန်မှာအမှားတွေရှိခဲ့ပါရင်ဂျုံကခိုင်ရိုမြို့ထဲမှာမြောက်ကလေးတစ်ကောင်နဲ့ထိုင်နေတဲ့အချိန်အီဂျစ်လိုနေရာမျိုးမှာလူတစ်ယောက်ကနောက်ကနေတီရှပ်နဲ့ဂျင်းပေါင်းပြီးဝတ်ပြီးတော့သွားလာနေတာတွေ့ရှိခဲ့ရပါရင်ဒါကလည်းဒီစကားရဲ့အမှားယွင်းတစ်ခုပဲဖြစ်ပါရင်နံပါတ်9 Iron Man
Ayam mana sekarang ini mah Natasha gak, tu mah ye pihak aku panas so, elah tu lain nene cing maro, tu mah mah hobe, cahatu dia kini raga yang gu ti talong mai. Ayam mana tu lo, amin cajare yosin ni malay, amali lu sini tapati le. Di zaman gak maro Tony Stark gak, kau dah laku, besar teh mete gak, mana mah poni le poni gak, besar teh gu laga teh bi bawik niya. Jangan di nanti sebagai le, nama jis sekarang ini nak gue gak mari jangu, jangan ni pertama alam eh nanti jamilu temari. Di jauh yang lebih tapi perintah dia timnya jadi kau leh kau mama bawa insuran dia pita cawang kau ya jauh jauh naik pesikan ni sendiri dan tujuh jauh video ni mian tesan dia jauh jauh naik pesiko like si follow tapi sangat jitu lalu ya wari ni sendiri dan YouTube mama mian video ni sangat jitu muda do jauh jauh naik YouTube channel kau subscribe lalu biola sangat jitu lalu ya wari alangkah jitu tu tension dia wari kau ya.